အမေငါပါ UK Mastery ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အောင်လည်းမင်္ဂလာပါ။ဒါကျွန်တော်တို့အခုဒါဟိုတနေ့တုန်းက Sheffield United က Premier League ကနေတန်းဆင်းသွားတာပေါ့လေ။ဒါ Sheffield ကဒါသူတို့ရဲ့နောက်ထပ်ရှုံးပွဲ၉ပြက်တွေ့ပြီးတဲ့အချိန်မှာ Newcastle ကိုရှုံးပွဲနောက်ဆက်တွဲနေနဲ့ Sheffield က Premier League ကနေတန်းဆင်းပြီးတော့ Championship ကိုရောက်ပြီး Championship မှာတော့ Leicester City ကပထမနဲ့တိုက်ရိုက်ခြေစပွဲအောင်ပြီးတော့ဒါ Champion ဖြစ်လို့ Premier League ကိုတက်လာတဲ့အချိန်မှာ Sheffield နဲ့အတူနောက်ထပ်ကစားမဒါနောက်ထပ်အသင်ဘယ်တွေသင်တန်းစင်လဲပေါ့လေ Sheffield United ကသူတို့သမိုင်းတစ်လျှောက်မှာ Premier League ကိုဟို Championship Premier League လေပြောမလားအရင်တော့က Division 1လို့ပြောမလား Division 1နဲ့ Premier League မှာတန်းစင်တဲ့အရင်အတွက်ကအခုဒီဒီဂျေအပါဝင်စုစုပေါင်း6ချိန်ရှိတယ်6ချိန်ဒီဒီ Sheffield United ကတန်းစင်မှုတယ်တော့လွန်ခဲ့တဲ့အခေါက်တုန်းက6ချိန်တန်းစင်ပြီးတော့အခုဒီဒီဂျေအပါဝင်သူတို့6ချိန်တန်းစင်မှုတယ် Sheffield United က6ချိန်တန်းစင်ပြီမဲ့သူ့ထက်ပိုတန်းစင်တဲ့အသင်းကဒါစုစုပေါင်းအပေါ်မှာ9သင်းရှိတယ်တကယ်တော့ Sheffield မြို့မှာ2သင်းရှိတယ် Sheffield United နဲ့ Sheffield Wednesday အဲ Wednesday နဲ့ United 2သင်းပေါ့လေ Sheffield 2သင်းလုံးကဒါပထမတန်းလို့ခေါ်တဲ့အင်္ဂလန်ပထမတန်းနဲ့ Premier League လို့ခေါ်တဲ့အဆင့်မြင့်ပြိုင်ပွဲရဲ့အမြင့်ဆုံးကလေအောက်ကိုတန်းစင်မှုတဲ့အချိန်ရေတော့က6ချိန်ရှိတယ်ဆိုတော့ Sheffield ကလည်း Sheffield United ကလည်း6ချိန် Sheffield Wednesday ကလည်း6ချိန်ဒါပေမဲ့ဒီထက်ပိုများတဲ့အသင်းကအင်္ဂလိပ်ဘောလုံးလောကရဲ့ဒီအပတ်ပေးလောကသမိုင်းတစ်လျှောက်မှာ9သင်းရှိတယ်9သင်းရှိတယ်အဲ့ဒါကတော့ဆက်တမိုင်းတစ်လျှောက်10ချိန်ထိဆင်းမှုတဲ့အသင်းရှိတယ်အဲ့ဒါက Manchester City Manchester City ကရှိတ်မန်ဆိုလက်ထက်မတိုင်ခင်တုန်းကဒီ Premier League ကနေတန်းဆင်းသွားလိုက်ပြန်တက်သွားလိုက်နေဒီလိုမျိုးရုန်းကန်ရပြီးတော့မှရှိတ်မန်ဆိုတို့ error ရောက်လာတဲ့အချိန်မှာရှိတ်မန်ဆိုမတိုင်ခင်ဘူးလေသက်ဆင်ရောက်တယ်ပြီးတော့ရှိတ်မန်ဆိုရောက်လာပြီးတဲ့နောက်ပိုင်းမှာ Man City ကကမ္ဘာအကောင်းဆုံးအသင်းတစ်သင်းအထင်ကိုရောက်လာတယ်ဆိုတော့ Man City ကဒါသူတို့တမိုင်းတစ်လျှောက်မှာတန်းဆင်းတန်းတက်နေအချိန်10ချိန်ထိသူတို့လုခဲ့ပူးတယ်တန်း10ချိန်ထိဆင်းခဲ့ပြီးတော့သူတက်ပုံများတဲ့နောက်တစ်သင်းကဘောတန်ဝန်ဒါပေါ့လေကျွန်တော်အရင်တုန်းကဘောတန်ဆိုရင် Kevin Nolan တို့ Kevin Davies တို့ Jessica Lightning တို့ Patrick ဒီတို့ကစားမောက်တွေအများကြီး JJ Ochaka Okacha တို့ Campo တို့ Nakata တို့ကစားပူးတယ်အဲ့ဘောတန်အသင်းက Premier League တမိုင်းမှာ17ချိန်ထိတန်းဆင်းပူးပြီးတော့ဒါ West Brom ကလည်း Premier League မှာတန်းဆင်းပူးတယ်အရင်တုန်းက Tony Pulis ခိုင်နေ Salah Wright တစ်နှစ်ကင်သေးတယ်သူ့လက်ထက်ကသူတန်းမဆင်းဘူးနောက်ဆုံးကျိုးပိုင်းအဲ့တင်လည်းတန်းဆင်းသွားခဲ့တယ်သူတို့ဘောတန်က17ချိန်အော် West Brom က17ချိန်ဖြစ်ပြီးတော့ဒါပြီးတော့မှ12ချိန်မှ2သင်းရှိတယ်။ဒါတသင်းကတော့ Birmingham City ပေါ့လေ။ Birmingham City ကကျွန်တော်တို့2011ခုနှစ်တုန်းက Arsenal ကို EFL Cup Final ပေါ့လေ။အဲတုန်းက Carling Cup Final မှာနိုင်ပြီးတော့ဒါ Champion ဖြစ်တယ်။ဒါပေမဲ့တိုက်ဆိုင်သွားတဲ့အဲ့ဒီ Champion ဖြစ်ပြီးတော့သူတို့တန်းဆင်းသွားတယ်။ Birmingham City က12ချိန်ဖြစ်ပြီးတော့အခုပူပူနွေးနွေး Premier League ကိုကြော့ပြန်တန်းတက်လာတဲ့ Leicester City ကလည်း12ချိန်ထိတန်းဆင်းမှုတယ်။ဆိုတော့Leicester ကလေ Birmingham City လိုပဲ12ချိန် Leicester ကပြီးခဲ့တဲ့နှစ်ကနေတန်းဆင်းသွားတယ်ပြီးခဲ့တဲ့တစ်နှစ်ကျော်တန်းဆင်းသွားတယ်အဲ့ဒါက12ချိန်မြောက် Premier League ကနေအောက်တန်းကိုတန်းဆင်းသွားတာဖြစ်ပြီးတော့အခုတော့သူတို့ကတန်းပြန်တက်တာဗောလေကျွန်တော်အရင်တော့ဆို Norwich City ကိုထင်တာ Norwich City ကတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်ဒါပေမဲ့ Norwich City ကအခုပြောတဲ့ record ထဲမှာမပါဘူးအခု record က6ချိန်10ချိန်17ချိန်12ချိန်မှာ surprise နေကျွန်တော်တို့ Manchester City ပါတယ်ဆိုတော့ Sheffield United နဲ့Sheffield Wednesday က6ချိန်စီနဲ့တန်းစင်းတဲ့ကအသင်းတွေကအဆင့်ဒီအဆင့်6နေရာမှာရှိပြီးတော့ Manchester City က10ချိန်နဲ့အဆင့်5 Bolton Wanderers က17ချိန်နဲ့အဆင့်4ပြီးတော့မှ West Brom ကအဆင့်3 17ချိန် Leicester City က12ချိန်နဲ့အဆင့်1နဲ့အဆင့်1ကတော့ Birmingham City ဖြစ်တယ်ဒါကတော့အင်္ဂလိပ်ဘောလုံးသမိုင်းတစ်လျှောက်မှာဒါ Division 1လို့ခေါ်တဲ့အချိန်မှာရောအခု Premier League လို့ခေါ်တဲ့အချိန်မှာတန်းအများဆုံးဆင်းပူတဲ့အသင်းတွေဖြစ်ပြီးတော့ဒါကတော့ record breaking စံချိန်တင်ထားတဲ့အသင်းတွေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်